ဒီနေ့ C ရဲ့ string တွေအကြောင်းကိုဆက်ပြီးတော့ရှင်းပြပေးပါမယ် C library function တွေကကျွန်တော်တို့ string နဲ့ပတ်သက်တဲ့ C library function လေးတွေအများကြီးရှိပါတယ်ကျွန်တော်တို့ C library function တွေအကြောင်းကိုသိချင် online မှာနေပြီးတော့ကျွန်တော်တို့ပြည့်စုံရှာကြည့်နိုင်ပါတယ်ဒီမှာကတော့ကျွန်တော် tutorial point ကိုသုံးထားပါတယ်ဒီ address မှာကျွန်တော်တို့ tutorial point ရဲ့ C library function တွေရှိပါတယ်အဲ့ဒီမှာကျွန်တော်တို့ string.h header file ကိုကျွန်တော်တို့ရှင်းပြထားတာဖြစ်ပါတယ်ဒီမှာကျွန်တော်တို့ကြည့်ထားတာဖြစ်ပါတယ်အဲ့တော့ဒီ library function တွေထဲမှာပါတဲ့ function တွေ constant တွေအကြောင်းကိုအသေးစိတ်ရှင်းပြထားတာရှိပါတယ်နမူနာ example တွေနဲ့လည်းကြည့်လို့ရပါတယ်ဥပမာဆိုလို့ရှိရင်ကျွန်တော်ဒီထဲမှာ string compare ဆိုပါတော့ဒါလေးကိုကျွန်တော်တို့ထောက်ကြည့်လိုက်မယ်ဆိုလို့ရှိရင်သူ့ရဲ့ရှင်းလင်းချက်တွေအသေးစိတ်တွေ့ရမှာဖြစ်ပါတယ်ဘယ်တန်ဖို့ input ထည့်ပေးရမယ်ဘယ်တန်ဖို့တွေ output ထွက်လာမယ်ဒါဆိုရင်ဘာဖြစ်လဲဆိုတာရှင်းပြထားတဲ့အပြင်ကို example လေးလည်းပါပါတယ်ဒီကနေပြီးတော့အများကြီး string နဲ့ဆိုင်တဲ့သင်ခန်းစာတွေကိုကိုယ့်ဘာသာကို exercise ပြုလုပ်နိုင်ပါတယ်စမ်းသပ်ကြည့်ပါမရှင်းတာရှိရင်ပြန်မေးပါကျွန်တော်အဲ့တော့အချို့ program လေးတွေကိုကျွန်တော်ဒီမှာစမ်းပြလိုက်ပါမယ်အားလုံးကိုစမ်းပြဖို့ဆိုတော့မဖြစ်နိုင်ပါဘူးအရေးကြီးတဲ့ဆွေးနွေးချက်လေးတွေကျွန်တော်ဒီမှာသင်ပေးလိုက်ပါမယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဒါနမူနာ program လေးတစ်ပုဒ်ရှိပါတယ် string ထဲမှာ string 1ထဲမှာကျွန်တော်တို့ hello ဆိုတာကိုထည့်ထားပါတယ် string 2ထဲမှာ wall ဆိုတာထည့်ထားပါတယ် string 3ကိုအလွတ်ထားပါတယ်အဲ့တော့ဒါတွေကဒီ character array အနေနဲ့ကျွန်တော်တို့ကြီးညာထားတာဖြစ်ပါတယ် character array နဲ့သုံးတာနဲ့ဒီ pointer နဲ့သုံးတာနဲ့အမျိုးစုံကျွန်တော်တို့စမ်းကြည့်ကြအောင်အဲ့တော့ကျွန်တော်တို့ဒီမှာဘာလို့ချင်တာလဲဆိုတော့ပထမဆုံး string copy လုပ်မယ် string 1ထဲမှာရှိတဲ့ string တွေကိုကျွန်တော်တို့က string 3တွေကို copy ကူးထည့်မယ်အခု string 3ကအလွတ်ဖြစ်နေတယ်အဲ့တော့ string 3တွေကို string 1ထဲမှာရှိတဲ့ hello ကိုကျွန်တော်တို့ copy ကူးထည့်မယ်အဲ့လိုပြုလုပ်ဖို့အတွက်ဆိုရင်ကျွန်တော်တို့က string.h header file တွေက string copy ဆိုတဲ့ function လေးကိုယူသုံးပါမယ်အဲ့လိုသုံးဖို့အတွက်ဆိုကျွန်တော်တို့ကဒီမှာ string.h ဆိုတဲ့ header file ကိုကြီးညာပေးရပါမယ်ဒါပေမဲ့တစ်ခုရှိတာကဒီ function တွေက save မဖြစ်တော့ဘူးလို့ယူဆတဲ့အတွက်ကြောင့် error ပြပါလိမ့်မယ်ဒီတိုင်းဆိုရင် run လို့မရပါဘူးအဲ့တော့ကျွန်တော်တို့ဘာလုပ်ပေးရလဲဆိုတော့ဒီ code လေးကိုကျွန်တော်တို့အစမှာရေးထည့်ပေးရပါမယ်ဒီ warning လေးမပေါ်လာအောင်လို့เนาะကျွန်တော်တို့ unsafe ဖြစ်တဲ့ဆိုတဲ့ warning လေးပေါ်မလာဖို့အတွက်ဒီ code လေးကိုရေးထည့်ပေးဖို့လိုအပ်မှာဖြစ်ပါတယ်အဲ့ code လေးကိုလည်းကျွန်တော်ဒီ online mode တင်ပေးပါမယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ string copy ပြုလုပ်ပြီးတဲ့အချိန်ကြာလို့ရှိရင် string 3ကို print ထုတ်လိုက်လို့ရှိရင် string 1အတိုင်းပဲ hello လို့ထွက်လာမှာဖြစ်ပါတယ်နောက်တစ်ခုကတော့ string cat ပါ string concatenation ဆိုတာဘာလို့တာလဲဆိုတော့ string တစ်ခုဆက်ပေးလိုက်တာဖြစ်ပါတယ်အဲ့တော့ string 1နဲ့ string 2ကိုဆက်ပေးလိုက်လို့ရှိရင်ထွက်လာမယ့်အဖြေက string 1ထဲမှာ hello world ဆိုပြီးထွက်လာမှာဖြစ်ပါတယ်အဲ့တော့အဲ့ string တစ်ခုပေါင်းလိုက်လို့ရှိရင်ပေါင်းပြီးသား result က string 1ထဲမှာထည့်ပေးမှာဖြစ်ပါတယ်နောက်ဆုံးတစ်ခုကတော့ကျွန်တော်တို့ string length ဖြစ်ပါတယ် string length ကတော့ကျွန်တော်ဒီ string တွေရဲ့အလုံးရေအတွက်ကိုရှာပေးတဲ့ဒီ function လေးဖြစ်ပါတယ်အဲ့ဒီအားလုံးသုံးဖို့အတွက်ဆိုရင်ကျွန်တော်ခုနပြောသလို string.h header file ကိုကြီးညာပေးရမယ်ပြီးရင်ဒီ warning လေးထည့်ပေးရမယ်ဒါကတော့တခြား compiler တွေပါဆိုရင်တော့လိုအပ်ချင်မှလိုအပ်မယ်ဒီကျွန်တော်အခုသုံးနေတဲ့ဒီ Visual Studio မှာတော့ကျွန်တော်ဒါလေးထည့်ပေးရမယ်အဲ့ function လေးတွေထဲမှာ string copy ရယ် string cat ရယ် string length ရယ်သုံးခုကို string.h ထဲမှာကျွန်တော်တွားကြည့်ပါမယ်အဲ့တော့ကျွန်တော်တို့ပထမဆုံး string length function လေးကိုကြည့်ပါမယ် string length function လေးထဲမှာ input argument အနေနဲ့ string ကိုထည့်ပေးရမယ်ဒီမှာဆိုရင်ကျွန်တော်တို့က string ကိုဘာအနေနဲ့ထည့်ပေးထားလဲဆို pointer အနေနဲ့ constant character pointer အနေနဲ့ထည့်ပေးထားတယ်constant character pointer ဆိုတာတော့တကယ်တော့ဒီကျွန်တော်တို့ array name ဒါမှမဟုတ်လို့ရှိရင် string ရဲ့ဟိုပါကျွန်တော်တို့ဒီ pointer ကိုထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီမှာသူပြန်ပေးမှာ size တီပြန်ပေးမှာဖြစ်ပါတယ် size တီဆိုတော့တကယ်တော့အလွယ်မှတ်ထားရင်တော့ integer ပါပဲเนาะကျွန်တော် integer တန်ဖိုးပြန်ပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကထည့်ပေးလိုက်တဲ့ string ရဲ့အလုံးရေအတွက်ကိုပြန်ပေးမှာပါအော် string length ကိုရှာပေးမှာဖြစ်ပါတယ်အဲ့တော့ return value ကသူ့ရဲ့ string ရဲ့ string length ဖြစ်ပါတယ် string ကတော့ကျွန်တော်တို့သိကျင်တဲ့ string ကိုထည့်ပေးရမှာဖြစ်ပါတယ်အဲ့တော့အသုံးပြုပုံအသုံးပြုနည်းကတော့
string length function တွေကို string တစ်ခုထည့်ပေးလိုက်မယ်ဆိုလို့ရှိရင်သူက integer တစ်လုံးပြန်ပေးမှာဖြစ်ပါတယ်ဒုတိယရှင်းပြပေးမယ့် function ကတော့ string cat ဖြစ်ပါတယ် strcat ပါအဲ့တော့ string cat ကတော့ကျွန်တော် string တစ်ခုကိုပေါင်းပေးမှာဖြစ်ပါတယ်ဒီမှာ source နဲ့ destination ဆိုပြီးနှစ်ခုရှိပါတယ်အနောက်ကအလုံးကိုရှေ့ကအလုံးထဲမှာလာပေါင်းပြီးတော့ထည့်ပေးလိုက်မှာဖြစ်ပါတယ်အဲ့တော့ရှေ့ကအလုံးကပြောင်းသွားမှာဖြစ်ပါတယ်ဒီချက်ကအရေးကြီးပါတယ်တကယ်လို့ဒီရှေ့က string ထဲမှာကျွန်တော်တို့ကမပြောင်းလဲသေးခြင်းနဲ့တန်ဖိုးတွေရှိရဆိုလို့ရှိရင်အဲ့တန်ဖိုးတွေကိုအရင်ဆုံးတခြားနေရာမှာတိတ်ထားဖို့လိုအပ်မှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒီ string ကကျွန်တော်နောက်က string လာပေါင်းတဲ့ string အဖြစ်ပြောင်းသွားမှာဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ array တွေကို string တွေကိုဒီ character pointer တွေအနေနဲ့ပဲထည့်ပေးထားတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့နောက်ကကောင် constant ပါပြီးတော့ရှေ့ကကောင်ဘာဖြစ်လို့ constant မပါလဲဆိုတော့အနောက်ကကောင်ရဲ့ memory address ထဲမှာတင်ထားတဲ့တန်ဖိုးတွေကိုပြောင်းလဲစရာမလိုဘူးဒီတန်ဖိုးတွေကို copy ကူးပြီးတော့အရှိတွေကိုထည့်မှာဖြစ်တဲ့အတွက်ကြောင့်အရှိမှာတော့ constant ပါလို့မရဘူးအဲဒါသူရေးထားတဲ့သဘောတရားလေးဖြစ်ပါတယ်ကျွန်တော်တို့ကိုယ်တိုင်ဒီ function ကို implementation နဲ့ပြုလုပ်ပြီးရေးရမယ်ဆိုလေဒီပုံစံအတိုင်းဖြစ်အောင်ရေးပေးရမှာဖြစ်ပါတယ်သူ return ပြန်ပေးမဲ့ကောင်က character pointer တစ်ခုကိုပြန်ပေးဦးမှာဖြစ်ပါတယ်အဲ့ return ပြန်ပေးတဲ့ကောင်ကဘာလဲအဲ့တော့ return ပြန်ပေးမဲ့ကောင်ကဒီကောင်ကိုပဲပြန်ပေးမှာဖြစ်ပါတယ်ဒီသူတို့ပေါင်းလိုက်တဲ့ string တစ်ခုပေါင်းပြီးသား function ကိုပဲပြန်ပေးမှာဖြစ်ပါတယ်တကယ်တော့ဒီကောင်ဒီ return ကိုပြန်ယူစရာမလိုပါဘူးဒီကောင်မှာတန်ဖိုးကပြောင်းပြီးသားဖြစ်နေမှာဖြစ်ပါတယ်အားကြောင့်မလို့ဒီ return ကို assignment operator နဲ့ပြန်မယူဘူးဒီတန်ဖိုးကိုပဲသူကပြန်ပြီးတော့ print ထုတ်ထားတာကိုတွေ့ရမှာဖြစ်ပါတယ်ဒါတွေကတော့ string cat function လေးပါstring cat ကိုပဲ strncat ဆိုပြီးတော့ string and cat ဆိုပြီးတော့ဒုတိယ version တစ်ခုရှိပါတယ်ဒီ version မှာဘာပို့လာလဲဆိုတော့ size_n ဆိုတဲ့ argument တစ်ခုပို့လာပါတယ်သူကတော့ဒီ string တွေကိုပေါင်းတာအကုန်မပေါင်းမဲနဲ့သူပြောတဲ့အလုံးအရေအတွက်လေးပဲထည့်ပေါင်းမှာဖြစ်ပါတယ်အဲ့ဒါမှအပန်းလုံးမဲ့ number of ဒီ character အရေအတွက်ဖြစ်ပါတယ်အဲ့တော့10လုံးဆိုလို့ရှိရင် string 2တဲ့က scr တွေက10လုံးကိုပဲဒီထဲကိုလာပေါင်းထည့်မှာဖြစ်ပါတယ်ဒါကတော့အလုံးအရေအတွက်အကန့်အသတ်နဲ့ကျွန်တော်တို့သုံးဖို့အတွက် function တစ်ခုကိုထပ်ပြီးတော့ရေးပေးထားတာဖြစ်ပါတယ်ဒါကတော့ string compare function လေးပါ strcmp string တစ်ခုကိုတူလားမတူလား compare ပြုလုပ်တာပါအဲ့တော့ string 1နဲ့ string 2 string တစ်ခုကိုတူလားမတူလားစစ်ဆေးဖို့အတွက်ကိုအသုံးပြုတာဖြစ်ပါတယ်အဲ့တော့0တဲ့ငယ်တယ်ဆိုလို့ရှိရင် string 1က string 2တဲ့ပိုငယ်ပါတယ်0တဲ့ကြီးတယ်ဆိုလို့ရှိရင် string 2က string 1တဲ့ပိုငယ်ပါတယ်အဲ့တော့တကယ်လို့0ပြန်ပေးခဲ့မယ်ဆိုလို့ရှိရင်တော့အဲ့နှစ်ခုတူပါတယ်အဲ့တော့ကျွန်တော်တို့0ဖြစ်မဖြစ်ကိုစစ်ဆေးရမှာဖြစ်ပါတယ်0ဖြစ်ရင်တူတယ်0မဖြစ်ရင်မတူဘူးပေါ့အဲ့မှာဘယ် string ကပိုကြီးလဲဆိုတာကိုသိကျင်တယ်ဆိုလို့ရှိရင်အပေါင်းလားအနှုတ်လားဆိုတာကိုကြည့်ရမှာဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင် example လေးနဲ့ပြထားပါတယ် return integer တစ်လုံးပြန်ယူပါမယ် return value က integer ပါအဲ့ဒီ integer 0ဖြစ်ရင်တူတယ်0မဖြစ်ဘူးဆိုလို့ရှိရင်ဘယ်ကောင်ကကြီးရယ်ဘယ်ကောင်ကငယ်ရယ်ဆိုပြီးတော့ရေးပေးရမှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်ခုနပြောပြထားတဲ့အတိုင်းပဲနမူနာ program လေးတစ်ပုဒ်နဲ့ run ကြည့်ပါမယ်ကျွန်တော်တစ်ကြောင်းချင်းအသေးသေးကြည့်ရအောင်string 1ရယ် string 2ရယ် string 3ရယ်ဒီ l ဒီ very အကုန်လုံးကျွန်တော်တို့စောင့်ကြည့်ပါမယ်တစ်ကြောင်းချင်းစီ run ပါမယ်အဲ့တော့ string 1တွေကို hello ဝင်လာပါပြီ string 2တွေကို wall ဝင်လာပါပြီ string 3မှာတော့ဘာမှမရှိပါဘူးအဲ့တော့အသေးသေးဝင်ကြည့်တော့ select 0ရှိပါလိမ့်မယ် string 3ထဲမှာဆက်သွားပါမယ်အဲ့တော့ဒီနေရာမှာတော့ဒီကောင်ကို0 assign လုပ်ခဲ့ရင်တော့အကောင်းဆုံးပါပဲလောတဲ့သူမှာအမိုက်တွေဝင်နေတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ string copy ပြုလုပ်လိုက်တာဖြစ်တဲ့အတွက်ကြောင့် string 3ထဲမှာ string 1တွေက hello ဝင်လာပါပြီ string 3အလွတ်ကနေပြီးတော့ hello ဝင်လာတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ string တစ်ခုကိုဆက်ပေးလိုက်ပါမယ်ဒါဆို string 1ထဲမှာ hello နောက်မှာ string 2ရဲ့ wall တိုးလာတော့တွေ့ရမှာပါဒီမှာဆိုလို့ရှိရင် string 1 ပြောင်းသွားတော့တွေ့ရမှာဖြစ်ပါတယ်
ဒါကြောင့်မို့လို့ဒီ string 1ရဲ့တန်ဖိုးတွေကပြောင်းလဲခံရမှာဖြစ်ပါတယ်အဲ့ချက်ကို view ဆိုင်ပါတကယ်လို့ string 1ရဲ့တန်ဖိုးအပြောင်းလဲမခံချင်ဘူးဆိုအပြင်မှာပွားထားပါ string copy သုံးပြီးတော့နောက်ဆုံး string length function ကို run လိုက်လို့ရှိရင် integer တန်ဖိုး10လုံးထွက်လာပါလိမ့်မယ်ကြည့်ပါ string 1မှာ10လုံးရှိမရှိ0 to 90ရှိပါလိမ့်မယ်10လုံး hello world ကျန်တာတွေတော့ select 0တွေဖြစ်ပါတယ်အဲ့တော့ဒါကတော့ကျွန်တော်တို့ဒီ string ရဲ့ header file လေးတွေကိုဘယ်လိုအလုပ်လုပ်လဲဆိုတာကိုဘယ်လိုရှားရတယ်ဘယ်လိုကြည့်ရတယ်ဘယ်လိုအသုံးချရလဲဆိုတော့ရှင်းပြတာဖြစ်ပါတယ်ဒါတွေကတကယ် program တွေရေးနေမှာပဲတဖြည်းဖြည်းနဲ့ကျွန်တော်တို့အသေးသေးရှင်းပြနိုင်မှာဖြစ်ပါတယ်ဒီဘိုင်းတော့ဒီလောက်နဲ့ဖြတ်ထားပြီးတော့နောက်လိုအပ်တဲ့အပိုင်းလေးတွေကိုထပ်ပြီးတော့ရှင်းပြပါဦးမယ်အော်တကယ်တမ်းမှာကျွန်တော်တို့ဒီ string function တွေ string length တို့ string cat တို့ string copy တို့ဒီ string function အကုန်လုံးကို array နဲ့ဒီ pointer တွေသုံးပြီးတော့ရေးလို့ရပါတယ်ကိုယ့်အကိုရေးပြီးတော့ကိုယ့်ဘာသာကိုစိတ်တိုင်းကြအသုံးပြုနိုင်ပါတယ်အဲ့တော့သူများရေးပြီးသား function တွေဘယ်လိုရေးထားလဲကိုယ်တိုင်ရောဘယ်လိုရေးရမလဲဆိုတာကိုရှင်းပြပေးဖို့ကြိုးစားပါဦးမယ်အားလုံးကိုကျေးဇူးတင်ပါတယ်